你不要了。
cara. A tua boa. Sério? É. 我们刚刚才嘛送的，要不然我们回头再录。他把工资也问你了，对吧？
ညင်းနဲ့ဆုံးပြတ်လိုက်တယ်။ဒီဘက်ကတော့တက်တယ်ဆုံးတယ်။ဘယ်ကတော့ဆိုတာဘယ်ကစားနေရတယ်အနေထားကိုကြည့်ပြီးတော့မမိုက်ဘူး။ကိုတော့ရောင်းနေတော့အမေတို့ကလည်းဆုံးပြတ်တယ်။အဲ့လိုဖြစ်သွားတယ်။ Don't check a book by its cover. ဘာလို့လဲအဲ့ဒီလဲ။ဘာလို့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 လဲ။โอเคไปปุ๊ดนี่ปุ๊ดเข้ามาดิครับเออนี่ก็ด้วยบาได้ยังด้วยดินี่บดุสกาမျိုးเลยสกาอะมาซုံးเลยอสินไล่เปียบาได้บดุสกาอะมาซုံးเลยอืมอืมโหเอ๊ะอะไม่มีเลยอ่ะโคตรโคตรอ่ะมาตรงนี้อ่ะเดี๋ยวไม่เกยมาတော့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 ပါအဲ့ဘာလဲဟုတ်လားโอเคအဲ့ရမ်းလွယ်နော်အဲ့ကြရမ်းလွယ်ကြီးရအေးနော်ရရမေးပါမေးပါမချစ်ရရရမေးပါမေးမချစ်ပြလာဘာမေးရကြောဟမ်ဟမ်ရှင်ရွေးရှင်ရွေးကျူးတွေရောက်တာနဲ့ဘာအရင်ဆုံးစားကြင်လဲဆိုရင်တဲ့သမီးပေါ့အခုချက်ကိုကြီးကျူးတွေရောက်တာနဲ့ဘာအရင်ဆုံးစားကြင်လဲဆိုရင်ဟောအဲ့ဒါဖြစ်ရမှာလားကိုကြီးကိုစဉ်းစားတော့ပြီစဉ်းစားတော့ပြီဟိုဆိုစားကြင်လာတဲ့အရန်များရပြီစားကြင်လာတယ်ကျူးတွေရောက်တာနဲ့ပထမအဆုံးစားကြင်လာရှမ်းတော့စားကြင်လဲဟုတ်တယ်အဲ့ကမနေ့ကျစားမယ်အဲနောက်ပြီးတော့ဗာစားကြည့်လို့လဲဆိုတော့တုံးလေးဟုတ်တယ်တုံးလေးစားမယ်တုံးတုံးစားမယ်တုံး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 စားမယ်တော့ရှမ်းရှမ်းကောက်စစားမယ်တုံးတုံးလေးစားမယ်အဲနောက်ပြီးတော့ဒီလေကင်းကြလို့ရှိရင်မနေ့ကျဒီစင်မချန်ကိုရမယ်ဒီစင်မချန်ရလို့ရှိရင် sorry strawberry စားမယ်ပြီးတော့ခင်းဒီဒီအစိမ့်တုတ်လေးစားမယ်အဲ့တော့ why ရောတစ်ခါချီရည်နေမိုင်းနေတယ်အဲ့ဒါခွလို့အဲ့ဒါခွလို့ဒီတော့ကြက်ကြော်စားမယ်ကိုသိမစားဘူးသိချင်တော့ why ရောကတော့ချီရလို့ရတယ်အဲ့ပြောပြတာ why ဆိုတာဆိုပြီးတော့ဒီကနည်းနည်းလေးခါတော့ချီရတယ်အရင်တက်တယ်နော်ဒီစက်ကြီးဒီစက်ကြီးကအရင်တက်တယ်နော်အဲ့တော့ခုပြောလိုက်တာသူပြောလိုက်တယ်စားချင်တာလေရောက်ဒီလေးလေးရောက်သွားပြီထောင်ရရောထောင်တာပဲကြိုက်ဒါပြောเออเอเจเจเจเออเออบาลูเนี่ยเออมันสิไปมีจิสันมาจิกกันกันคาแรคเตอร์เนี่ยจะวงการทุกคู่ก็เปียไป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 มาเลยมาเลยครับเจอเราบาเปลี่ยนจะไม่เจอเลยงั้นมาทําได้นะครับอ๋อมาเปลี่ยนเดี๋ยวครับครับครับอ่ะไปแล้วนี่เราจะมาเลยครับครับสาระเข้ามาเลยดูเข้ามาเลยติ๊ดๆตัวจริงๆมาเลยมาตัวตองหมอมาฉันรู้ว่าตัววิญญาณตัวบาสาลุไม่เอาตัวรู้ทายหมู่ไอ้วิญญาณเนี่ยหมู่รู้รู้เนาะน้ามามีต้นตอกดีเนี่ยอ๋อไอ้อะล่ะကျွန်တော်ခန်းထဲမှာထိုင်နေစာအုပ်ဖတ်နေတော့ဘယ်နာဘာလဲပြောတာကျွန်တော်မကောင်းကြောင်းနေပြောတာခင်ဗျာကုန်ကြားနေရတော့မိတွန်တောက်ပြီးနေအဲတော့ဘာလဲတာကူတာမကောင်းဘူးတော့ထိုင်ပြီးပြောတာဟောထိုင်ပြီးပြောတာအဲ့ဒါအရှင်ဘယ် 5 4 3 2 1 action တော့ပြီအဲ့ဒါပြောတာဘာတင်းတော့အကောင်ပြည့်နေမှာကုန်ကြားနေရတော့မိတွန်တောက်ပြီးနေအဲ့ဟုတ်ပါ။အဲ့နောက်ဆုံးလို့ရတော့အဲ့တော့အဲ့ဒါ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 အဲ့
我也都要了。你要不你？你几斤？不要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 
我们那么米的。我不知道我的。我的妈呀，来吧，我的妈呀。哎，那得演戏了没？来来来来来，观众一票。那我们观众票。哎，one, two, three, go. 那没得了。不要嘛的。那就要嘛。可以不？我的就变了。
没跟你的，那他就高高的，没溜的，没跟你说，那我那那不假了，我来看，他们请用李子阿毛，你们都别玩，没了，我碰着的，他那就俺们俺们的来，俺们的。มันน่ะครับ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 มันน
ရတယ်ဒါရတယ်ဆက်လာဆက်လာဟိုမိမိမိမြောင်းမိခြေချင်းဟေးကားတေးတော့ဒီနေလူကောင်းဆက်တယ်ချောစံလေးရလေးရချောစံဟုတ်ခန့်ကျင်ချောစံဟုတ်ပြီစီးစီးတော့ဆက်တယ်ခန့်ကျင်ချောစံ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 အတိဝါအာဟာဆွေကြာတယ်ပါလေပါပါလေဘေးရတယ်တာမေးတော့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 နိုင်ရောနိုင်ရောနိုင်ရောတော့ဘလောက်တယ်နေရမှာလဲ2 2 level 2T-T-Z-O-P-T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 -